စ်ကောင်စီရဲ့ကချင်ထိုးစစ်အသားကျိတ်ဆက်ကြီးဖြစ်သွားပြီလားအထက်ပါကောင်းစင်နဲ့ AR တိုင်းအင်္ဂလိပ်ပိုင်းသတင်းဆောင်မှာမြန်မာပြည်မြောက်ပိုင်းစီရီအခြေအနေကိုယခုလိုသုံးသပ်ထားပါတယ်အာဏာသိမ်းတပ်ဖွဲ့ဟာကချင်လွတ်လပ်ရေးတပ်တော် KIA ဌာနချုပ်ရှိရာလိုင်စာတို့ထိုးစစ်ဆင်လာခဲ့ဒီမှာ3လခန့်ပင်ကြာညောင်းလာပြီဖြစ်ပါတယ်အာဏာသိမ်းတပ်ဖွဲ့ရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်လောက်ခန့်တည်ရင်ဆယ်ရင်ခန့်ပါဝင်ပြီးလိုင်စာရဲ့အနောက်မြောက်ဖက်ကီလိုမီတာ30အကွာနန်းဆန်ရံကြီးရွာနီမှာရှိမတိုးနိုင်ဖြစ်နေပါဗျ။ KIA မှာတနေရာထဲမှာရက်တီခိုးကန်နေခြင်းမျိုးမဟုတ်ဘဲမြေကြီးနာ၊ဝိုင်းမော်၊ဗမော်မြို့သစ်ဗမာမစစ်ကြောင်းများနဲ့ထိုးစစ်ဆင်လာတဲ့အကြမ်းဖက်တပ်များကိုဖျက်၍ခြုံခိုတိုက်ခိုက်သည့်နှီးပြူဟောက်ကိုကျင့်သုံးခဲ့ပါဗျ။စစ်တပ်ဟာကချင်ပြည်နယ်အတွင်းရှိတပ်များကိုစုယုံပြီးထိုးစစ်ဆင်လာတာကြောင့်လက်ဟာသွားတဲ့နေရာများကို KIA ဘက်မှအခွင့်အရေးယူတိုက်ခိုက်နိုင်ခဲ့ပြန်ပါဗျ။စက်တင်ဘာလအတွင်းကတာ၊ဝိုင်းမော်တနိုင်းနဲ့နန်းဆိုင်ရံတို့သွားတဲ့လမ်းများပေါ်မှာတိုက်ပွဲပေါင်း12ကြိမ်ဖြစ်ပွားခဲ့ပါတယ်။ထိုတိုက်ပွဲများအတွင်းမှာစစ်ကောင်စီတပ်စခန်းအများအပြားကို KIA တို့သိမ်းပိုက်နိုင်ခဲ့ပြီး၎င်းတို့ဘက်မှထုံးစံအတိုင်း၄ချောင်းဖြစ်ခုကိုခေါ်ခဲ့ရပါတယ်။နန်းဆိုင်ရံတိုက်ပွဲအာဏာသိမ်းတပ်များဟာတတိတိနဲ့ကုန်ခန်းလာနေသောစစ်အင်အားကြောင့်နန်းဆိုင်ရံအတွက်တပ်ရင်အားကိုစိတ်ထင်တိုင်းဖြစ်တင်းနိုင်ခဲ့ခြင်းမရှိဘဲရခိုင်2019နဲ့2018အတွင်းတိုက်ပွဲများဖြစ်ပွားခဲ့စဉ်အတွင်းနိုင်ငံအနှံ့မှတရင်တရာနေပါခေါ်ယူနိုင်ခဲ့တော်လဲ။ယခုအခါမှာတော့ကချင်ပြည်နယ်အတွင်းရှိတရဲ80ခန့်ကိုသာအသုံးပြုနိုင်တော့တယ်လို့ဆိုပါရယ်။3လနေပါကြာလာသည့်အထိလိုင်းစာကိုသိမ်းပိုက်နိုင်ဖို့ဝေးစွာအခြေအနေများလည်းမြည်သူများတိုးတက်လာခြင်းမရှိဘဲအဖက်ကြောင့်ထိုးနေရကိုပဲမဲနေကြတယ်လို့မေကွန်ထုတ်စရာဖြစ်လာခဲ့ပါရယ်။ KIA ဟာအာဏာသိမ်းအဖွဲ့ကိုဖြုတ်ချနိုင်ရန်အမျိုးသားညီညွတ်ရေးအစိုးရနဲ့ပူးပေါင်းလျက်ရှိပြီးမြန်မာပြည်လေပိုင်းရှိပြည်သူ့ကာကွယ်ရေးတပ်များကိုလည်းလက်နက်တဆင်ဘေးကစစ်ဆင်ရေးများပူးပေါင်းဆင်နွှဲလျက်ရှိနေပါရယ်။ထို့ပြင်စီရီယံဝန်ထမ်းများကိုလည်းအကာအကွယ်ပေးထားခဲ့ပြန်ပါတယ်စစ်ကောင်စီဟာထို့သို့ပြည်သူ့ကာကွယ်ရေးတပ်များကိုတွားရောက်ကူညီနေတဲ့ KIA တပ်များလိုင်းစာကိုကာကွယ်ရန်ပြန်စုစည်းလာကြလိမ့်မယ်ဆိုသောမျှော်လင့်ချက်နဲ့ဌာနချုပ်ကိုဖိတိုက်နေခြင်းလို့ဆိုရမှာဖြစ်ပါတယ်၎င်းတို့စိတ်ထဲမှာလေချောင်းပစ်ကိုနဲ့လက်နက်ကြီးများကြောင့်အချင်းချလာလျင်အသာစီးရလာမယ်လို့တွက်ချက်ထားပုံရှိပါတယ်သို့သောအထွက်ချက်ကမှားယွင်းသွားခဲ့ပြီးဖြစ်ပါတယ် KIA ဟာ၎င်းတို့လာအတိုက်ကိုစောင့်ဆိုင်းနေခြင်းမျိုးမရှိဘဲရန်သူတပ်များကိုခြုံခိုတိုက်ခိုက်ခြင်း၎င်းတို့စခန်းများနောက်ပိုင်းမှာဟာလာဟင်းလေးဖြစ်ကျန်ခဲ့တဲ့နေရာများကိုတိုက်ခိုက်ခြင်းများနဲ့တုံ့ပြန်လာခဲ့ပါတယ်။ KIA အနေနဲ့ကျွမ်းကျင်မှုကိုကောင်းစွာအသုံးချနိုင်ပြီးနန်းဆန်ရံဤမှာရှိတဲ့စခန်းများကိုသိမ်းယူနိုင်ခဲ့ပါတယ်။အကြံဖက်စစ်တပ်ဟာ KIA ဘက်မှ၎င်းတို့ရဲ့ထိုးစစ်ကိုတွန်းလှန်နိုင်သည့်လုံလောက်သည့်လူသူလက်နက်အင်အားအပြည့်အစုံရှိနေပြီဖြစ်တဲ့ဆိုတဲ့အချက်ကိုဝေမခံနိုင်ပဲရှိနေစေဖြစ်ပြီးလေးချောင်းပစ်ကိုယ်ကိုလည်းထိထိရောက်ရောက်အသုံးမပြုနိုင်ပဲဖြစ်နေပါတယ်။ဤဒီကလည်းလိုင်းစာဟာတရုတ်နယ်စပ်နဲ့နီးကပ်စွာရှိနေတာကြောင့်လေယာဉ်များပြန်ကွေ့နိုင်လောက်တဲ့အကွာအဝေးမရှိဖြစ်နေသောကြောင့်ဖြစ်ပါတယ်။ထို့အတွက်လက်နက်စားနပ်ရိက္ခာများသာအရေးပေါ်အခြေအနေကြုံမှသာလေကြောင်းမှချပေးနိုင်ပါတယ်။ရခိုင်ကလိုလေယာဉ်ဖြင့်ပုံမော်သောထုံးမတဆင့်ရဟရင်နဲ့နန်းဆန်ရံတို့ပို့ဆောင်ပေးနိုင်စွမ်းမရှိတော့ပေ။မတ်လီမြေကြီးနားလမ်းပိုင်းကိုလည်းအသုံးမပြုနိုင်တော့တခုတည်းသောထောက်ပံ့ရေးလမ်းကြောင်းက AOD မြေကြောင်းသာရှိတော့ပြီးထိုလမ်းတစ်လျှောက်လည်းဒေါ်လာရေးတပ်ဖွဲ့များကအချင်းချင်းကြားဖြတ်တိုက်ခိုက်လျက်ရှိနေပါတယ်။၎င်းတို့ဟာလာဟင်းလင်းထားခဲ့ရတဲ့ဖားကန်နဲ့ဆွန်ပရာဘွန်သွားရလမ်းကြောင်းတစ်လျှောက်ရှိစစ်စခန်းများကိုလည်း KIA မှဩဂုတ်လအတွင်းသိမ်းပိုက်နိုင်ခဲ့ပါတယ်။ထို့သောအနေထားများနဲ့ကြုံလာ၍အာဏာသိမ်းအဖွဲ့ရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်အတွင်းအခြေအနေများကတောင်းကနေဖြစ်လာကာတမမို့တရင်မို့များအထူးစစ်စင်ရေးဘူရိုအချင်းချင်းအဖြစ်ပုံချပြစ်ဒဏ်ပေးနေရာအရွှေ့အပြောင်းများဖြစ်လာခဲ့ပါတယ်။အဆိုပါဖြစ်ရများကစစ်တပ်ရဲ့တိုက်ခိုက်ရေးဆွမ်းရည်မြင်းများထီကြားဆင်းနေပြီဆိုတာကိုပြဆိုနေတဲ့တိုက်ပွဲများဖြစ်လာခဲ့ပါတယ်။စစ်တပ်အတွင်းစစ်စီကံများထိမ့်သိမ်းနိုင်စွမ်းရှိနေစေဖြစ်ပြီးလက်နက်ကြီးနှင့်လေကြောင်းဖြစ်ကုန်များနဲ့အသာစီးရနေပါတယ်။တိုက်ပွဲများဖြစ်ပွားနေစဉ်အတွင်းအရသာများကိုတပ်ဖြတ်ရန်အနည်းငယ်များပင်တုံ့ဆိုင်မှုမရှိကြပေ။အခြားအဆုံးမြည်ရွေးမြည်များရှိသည်ကိုခံမှန်းရန်ခက်ခဲနေတော်လဲ။ KIA ဟာစက်တင်ဘာလ17ရက်ဖားကတ်ရှိဟောင်ဘားရွာတိုက်ပွဲမှလွဲ၍ပွဲတိုင်းလိုလိုအသာစီးရနေပါတယ်။ရင်းနဲ့အတူစစ်ကောင်စီတပ်သားများဟာစစ်ပန်းလာနေတဲ့အပြင်မျက်စိရှည်မှာအခြားအဆုံးများလွန်စွာများပြားလာနေပြီးမြေပြင်နေထားကြမ်းတမ်းမှုများကြောင့်စိတ်ထက်များပြိုလဲလိုက်လာနေပြီဖြစ်ပါတယ်။နန်းဆန်ရံဟာစစ်ကောင်စီရဲ့အားနည်းချက်ကိုဖော်ထုတ်နိုင်ခဲ့ပြီဖြစ်ပါတယ်။နိုင်ငံရဲ့အရှိတောင်ပိုင်းအားထိန်းချုပ်နိုင်မှုမှာလည်းတိတိတသာရော့နေကြဆင်းလာနေတယ်လို့သတင်းများကဆိုပါတယ်။၎င်းတို့အားလုံးနေပြည်တော်မှာမတော့မတမကြောက်မကြနေသွားနိုင်ရဲ့အတွက်မြေမြအထိအသက်ပေါင်းများစွာကိုစည်းသေးပြည်မီဆိုဒီကိုကမသိနိုင်သေးပေ။ပြည်သူတို့ဤခုခံတွန်းလှန်စေမုတ်ချအောင်ရမည်